Hello အားလုံးပဲမင်္ဂလာပါဒီတစ်ခါ tech season ကျွန်တော်တို့ဒီအခွန်ကာလဖြစ်တဲ့အတွက်ကြောင့်အခွန်ဆောင်တဲ့ကာလဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီအခွန်နဲ့ပတ်သက်ပြီးတော့ document တွေဘာတွေရှိလဲဆိုတော့ကျွန်တော်တွေ့အကြုံရပါတော့ကျွန်တော်လုပ်ခဲ့တဲ့ဒီ organization ကနေပြီးတော့ရတဲ့အတွေ့အကြုံအရကျွန်တော် document တွေဘာတွေရှိလဲဆိုတဲ့ဟာကိုကျွန်တော်တို့ဒီစာရွက်စာတမ်းလေးတွေဘယ်လိုဟာမျိုးလေးတွေရှိလဲဘယ်လိုစာရွက်စာတမ်းကဘာနဲ့ဆိုင်လဲဆိုတဲ့ဟာကိုကျွန်တော်နည်းနည်းလေးပြောပြချင်ပါတယ်တခုကအခုလောဆယ်ကျွန်တော်လုပ်နေတဲ့ Goodwill ပေါ့နော် Goodwill မှာကျွန်တော်ကအခု tax preparer လို့ခေါ်တဲ့ကျွန်တော်အခွန်နဲ့ပတ်သက်ပြီးတော့မှ data တွေကို entry လုပ်တယ်ပြီးတော့မှဒီဝင်ငွေတွေရောပြီးတော့မှဝင်ငွေအမျိုးအစားမြောက်များစွာသောဝင်ငွေပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့က data ဒီ software ထဲမှာသွင်းပြီးတော့လို့ရှိရင်နောက် refund ဘယ်လောက်ရလဲနောက်ပြီးတော့ရောရမယ်ဆိုလို့ရှိရင်ဘယ်လောက်ရောရလဲဆိုတဲ့အထိပါကျွန်တော်တို့တွက်ပေးတာဖြစ်တယ်အဲ့တော့ဒီလိုမျိုးတွက်ပေးတဲ့အခါကျတော့ကျွန်တော်တို့ကဘယ်ဟာတွေကိုထည့်ပြီးတော့တွက်လဲဆိုတော့ဒီကျွန်တော် caption မှာလည်းကျွန်တော်ရေးထားပါတယ်ဒီဟာလေးတွေကိုကျွန်တော်တို့ကW2 ဒီနေ့တော့အကုန်လုံးတော့မပြောဘူးပေါ့နော်ဒီလေးတော့ဒီကျွန်တော်တို့ဒီdocument ကိုအကြောင်းပြောမယ်နောက်ပြီးတော့နောက်ရက်တွေမှာလည်းကျွန်တော်တို့ဒီ document ဂျန်တဲ့ document လေးတွေပေါ့နော်ဒီ healthcare နဲ့ပတ်သက်တာရောနောက်တစ်ခုကကျွန်တော်တို့ဒီ deduction ဆိုတဲ့ဟာလေးတွေပေါ့နော်အဲ့ဒါတွေနဲ့ပတ်သက်တဲ့ဟာတွေကိုလည်းကျွန်တော်တို့ထပ်ပြီးတော့အချိန်ရရင်ရတယ်လို့ကျွန်တော်တို့ပြောဖို့ရှိပါတယ်နောက်လက်ရှိမှာတော့ကျွန်တော်လုပ်နေတဲ့ Goodwill မှာဆိုလို့ရှိရင်တို့ကဒီတပြားတစ်ချက်မှမယူပေါ့နော်တပြားတစ်ချက်မှမယူဘူးတို့ကtext ကိုအခမဲ့ဆောင်ပေးတယ်ဆောင်ပေးပြီးတော့မှဒီဟာလေးတော့ဒီတစ်ချက်ကတော့ဒီ appointment ယူရတယ်ပေါ့နော် appointment ယူရတယ်နောက်တစ်ခုကလိုအပ်တဲ့စာရွက်စာတမ်းလေးတွေကိုယူလာရတယ်ပြီးတော့လို့ရှိရင်refund ရှိလို့ရှိရင် refund အကုန်လုံးသူတို့ပေးတယ်ပေါ့နော်ဆိုတော့ဘာမှဒီ Goodwill ဘက်ကနေပြီးတော့ယူတာမရှိဘူးအဲ့တော့ပထမတစ်ချက်အနေနဲ့ကျွန်တော်ပြောပြလိုတဲ့ document ကတော့9ခုရှိတယ် W2 ရှိမယ်1099 NEC ရှိမယ်နောက်တစ်ခုက1099K ရှိမယ်1099B ရှိမယ်1099C ရှိမယ်1099R ရှိမယ်နောက်တစ်ခုက1099 interest ပေါ့နော် INT ရှိမယ်နောက်1099 DIV dividend ပေါ့နော် dividend ရှိမယ်နောက်1099 miscellaneous ဆိုပြီးတော့ဒီအထွေဆိုပြီးတော့document အဲ့ဒါလည်းရှိတယ်ဆိုတော့ဒီ9ခု document 9ခုအကြောင်းကိုနည်းနည်းချင်းစီပေါ့နော်နည်းနည်းချင်းစီကျွန်တော်ပြောပြလိုပါတယ်ဒီကျွန်တော်ပြောတဲ့အချက်တွေကတော့ကျွန်တော် legal သင်တန်းcertificate အဲ့လိုမျိုးယူထားတာမဟုတ်ဘဲနဲ့ကျွန်တော်တို့ဒီအလုံးမစားခင်မှာသင်တန်းလေးတွေသူတို့ကပေးထားတာရှိတယ်publication 4012လို့ခေါ်တဲ့ IRS ကနေပြီးတော့ publication 4012ကိုအခြေခံပြီးတော့ပြောတာနောက်တစ်ခုကကျွန်တော်ရဲ့ဒီ individual ပေါ့နော် individual ကျွန်တော်လေ့လာသလောက်တိတလောက်မှတ်တလောက်ပေါ့နော်အဲ့ဒါလေးတွေကိုကျွန်တော်ပြောပြမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဘယ် legal legal advice မှာကျွန်တော်ပေးမှာမဟုတ်ဘူးဒီဟာကိုကျွန်တော် informative အနေနဲ့ပဲကျွန်တော်ပြောထားတာဖြစ်ပါတယ်အဲ့တော့ပထမဆုံးတစ်ခုအနေနဲ့ကကျွန်တော် W2 ဒါတော့တကယ်ယူရှင်းပါတယ်ဆိုတော့ဘာကြောင့်ယူရှင်းလဲဆိုတော့အကုန်လုံးနှိပါက DW2 ကိုကျွန်တော်တို့မြင်ဘူးနာကြားဘူးနာဝရှိရပေါ့နော်ပုံမှန်အားဖြင့်တော့ DW2 ကအလုပ်ဟိုကျွန်တော်တို့ဒီကျောင်းမှာလုပ်တာပဲဖြစ်အချိန်ပြည့်လုပ်တာပဲဖြစ် company ကပြီးတော့မှ
DW2 ကိုထုတ်ပေးထားရှိတယ်ဆိုတော့ DW2 ကတော့အယူရှင်းဆုံးပေါ့လေအယူရှင်းဆုံးပြီးတော့မှသူတို့ရဲ့ဝန်ထမ်းအနေနဲ့သူတို့လက်ခံပေးတယ်လက်ခံပေးတဲ့အတွက်ကြောင့်သူတို့staff ဒါမှမဟုတ်ရှင်သူတို့ရဲ့ employee အနေနဲ့လက်ခံပေးတာဖြစ်တဲ့အတွက်ကြောင့် W2 ကိုအမြဲတမ်းသူတို့ထုတ်ပေးတယ်တကယ်လို့ employee အနေနဲ့မလက်ခံပေးဘူး independent contractor အနေနဲ့ပဲကျွန်တော်တို့ကလုံနေရတယ်ဆိုလို့ရှိရင်တော့ဒါက W2 ကိုကျွန်တော်တို့ကဒီ employer အနေနဲ့ဒီလုပ်ငန်းရှင်အနေနဲ့ပေါ့နော်ဒီသူတို့ထုတ်ပေးလိမ့်မရှိဘူးဒါပေမဲ့ employee အနေနဲ့လက်ခံမယ်ဆိုလို့ရှိရင်သူတို့ W2 အမြဲတမ်းထုတ်ပေးလိမ့်ရှိတယ်ဆိုတော့ဒီ W2 ကတော့သူ့မှာဒီ number 1မှာဆိုလို့ရှိရင်သူက wage tips compensation ဆိုပြီးတော့ကျွန်တော်တို့ရထိုက်တဲ့ဒီလစာပေါ့နော်လစာအပြည့်အဝဒီ number 1မှာသူတို့ကထည့်ပေးထားတယ်နောက်တစ်ခုက number 2မှာကျတော့ federal income tax withdrawal လို့ခေါ်တဲ့ federal ကိုကျွန်တော်တို့ပေးရမယ်အခွန်အခပေါ့နော်အခွန်အခကိုသူတို့ number 2မှာသူတို့ကအမြဲတမ်းထိန်းလိုက်ရှိရပေါ့နော်တိန်းပေးတယ်ဆိုတော့ကျွန်တော်တို့ဒီလောက်အားခတွေအပြည့်အဝကျွန်တော်တို့ကလက်ထဲမှာတော့အမြဲတမ်းရောက်မနေဘူးသူတို့ကခဏလေး hold လုပ်ထားပေးတယ်ပေါ့လေ withhold လုပ်ထားပေးတယ်အဲ့တော့ဒီ W2 ကတော့အရန်ပဲရှင်းပါတယ်နောက် social security wage medicare wage and tips ဆိုတော့35အဲ့ဒါတွေကလည်း135အမြဲတမ်းတော့ကဏ္ဍနေရာတူလက်ရှိတယ်နောက် number 4မှာကျတော့ social security tax ဆိုပြီးတော့အဲ့ tax ကိုသူတို့ကယူထားတယ်ဆိုလို့ရှိရင်လည်းအဲ့ tax ကျွန်တော်တို့စီရောက်မလာတော့ဘူးသူတို့စီမှာပဲထိန်းထားတာဖြစ်တယ်နောက်တစ်ခုက Medicare tax ပေါ့လေnumber 6မှာလည်းဒီ1ကနေပြီးတော့6အထိတော့အမြဲတမ်းကဏ္ဍနေပါလိမ့်ရှိတယ်အဲ့ဒါကိုဒီကကြည့်တဲ့လူတွေလည်းသတိထားမိမှာပါဒီအလုပ်ကနေပြီးတော့ W2 ရှိတယ်ဆိုလို့ရှိရင်1အနေပြီးတော့6အထိအမြဲတမ်းကဏ္ဍရှိတယ်ပြီးတော့number စနစ် A B C D အဲ့ဒါတွေကတော့ဒီစနစ်73ကတော့pension နေနဲ့နည်းနည်းသက်ဆိုင်တော့ဒီဟာတွေကို pension ယူတဲ့လူ retirement plan တွေယူတဲ့လူတွေအတွက်တော့ဒီတဲမှာကဏ္ဍနေပါလိမ့်ရှိတယ်နောက်တစ်ခုက15မှာကျတော့employers ID number ဖြစ်တယ်16မှာလည်း16နဲ့1ကတော့အများတန်းကဏ္ဍနေတူလိမ့်ရှိတယ်အဲ့တော့16မှာ state income tax ရှိတယ်ဆိုလို့ရှိရင်ဥပမာဒီ state income tax မရှိတဲ့နေရာတွေရှိတယ်ဥပမာအနေနဲ့ပြောရမယ်ဆိုရင်တော့ဒီ Tennessee တို့ Florida လို့ပေါ့လေသူတို့မှာတော့state income tax မရှိဘူးအများတန်းတော့သူ federal tax တော့ပေးရတယ်ဒါပေမဲ့ state income tax တော့မပေးရဘူးဒီ Oklahoma တို့ဂျန်တဲ့ဒီ state တချို့နေရာမှာတော့ဒီ state income အများတန်းပေးရတယ်ပေါ့နော်ဆိုတော့အဲ့ဒါလေးတွေကွာလေးပေါ့ရှိတယ်ဆိုတော့ W2 ကတော့အကြမ်းဖျင်းတော့ဒီ form လေးပါဆိုတော့ tax ကို file လုပ်ဖြစ်မယ်ဆိုလို့ရှိရင်တရားလေးတော့အလုပ်လုပ်ပြီးတော့ tax file မယ်ဆိုလို့ရှိရင် W2 အမြဲလိုတယ်အဲ့တော့ W2 မရမချင်းတော့ကျွန်တော်တို့က tax file လေး file ထားမရှိဘူးပေါ့နော်နောက်တစ်ခုက 1099 NEC လို့ခေါ်ပါတယ်1099 NEC ကတော့ဗာလဲဆိုတော့ဒီလိုမျိုး full time အနေနဲ့အလုပ်မလုပ်ဘဲနဲ့ကျွန်တော်တို့ independent contractor လို့ခေါ်တဲ့employee လို့သူတို့ကမလက်ခံဘဲနဲ့အပြင်ပ contractor အနေနဲ့သူတို့လက်ခံတဲ့လုပ်ငန်းတွေအတွက်ကိုသူတို့ကဒီ form လေးထုတ်ပေးထားပါတယ်များတော့အဖြစ်ကျွန်တော်တို့က Uber မောင်းတဲ့လူတွေဒီ Spark Walmart ကနေပြီးတော့လုပ်ထားတဲ့ Spark မောင်းတဲ့လူတွေပဲဖြစ်ဖြစ်ဂျန်တဲ့ independent contractor ပေါ့နော်ဂျန်တဲ့မှာ freelancer လုပ်တဲ့ဒီသူတွေအတွက်ကဒီ company ကပြင်ပြီးတော့ဗာထုတ်ပေးလိမ့်ရှိလဲဆိုတော့1099 NEC လို့ခေါ်တယ်1099 NEC လို့ NEC ကဗာလဲဆိုတော့ non employee compensation ပေါ့နော်အဲ့ဒါကိုအတူကောင်းအနေနဲ့ NEC လို့ခေါ်တာဖြစ်တယ်အဲ့တော့ non employee ဆိုတဲ့အတိုင်းပဲကျွန်တော်တို့ employee title မရဘူး
ဒါပေမဲ့ကျွန်တော်တို့ဒီload တဲ့အချိန်အရာဘယ်နိုင်လုတ်လဲဘယ်နည်းလုတ်လဲစသဖြင့်ကျွန်တော်အဲ့အချိန်တိုင်းကျွန်တော်တို့ကပတ်စံရတာဖြစ်တယ်အဲ့တော့ဒီဟာကို non employee compensation လို့ခေါ်ပါတယ်နံပါတ်1မှာကတော့ကျွန်တော်တို့ရတဲ့အကုန်တစ်နှစ်တာလုံးမှာရတဲ့ဒီဝင်ငွေပေါ့နော်ဒီ non employee compensation ဝင်ငွေအကုန်လုံးဒီထဲမှာထည့်ပါတယ်အဲ့တော့ဒီနံပါတ်4မှာကျတော့ federal income tax သူတို့ကခဏထိန်းထားတယ်ဆိုလို့ရှိရင်ဒီမှာနံပါတ်4မှာပေါ်လိမ့်မယ်ပြီးတော့မှနံပါတ်5မှာလည်းခုနအတိုင်းပဲ state tax ကိုယူထားတယ်ဆိုလို့ရှိရင်သူတို့ဒီမှာလည်းခဏ hold လုပ်ထားမယ်ပြီးတော့မှ refund ပေးမလားမပေးဘူးလားဆိုတော့သူတို့အပိုင်းပေါ့လေဆိုတော့ဒီ NEC ဆိုတဲ့ဟာကတော့ဘယ်သူတွေရလိမ့်ရှိတယ်ဆိုတော့ကျွန်တော် delivery လုပ်တဲ့လူတွေပြီးတော့မှဥပမာအဖြစ် Uber Spark ပြီးတော့ Leave ပေါ့နော်အဲ့ဒါကြီးပြီးတော့မှAmazon delivery ပဲ full time မဟုတ်ဘူး full time employee မဟုတ်ဘူးဆိုလို့ရှိရင်တော့သူတို့ကဒီ NEC ကိုရထားရှိမယ်ဆိုတော့ဒီဟာတော့ 1099 NEC ပေါ့နော်နောက်တစ်ခုက 1099K လို့ခေါ်ပါတယ် 1099K ကတော့ဗာလဲဆိုတော့ကျွန်တော်တို့ကဒီတရားဝင်ပေါ့လေတရားဝင်အလုပ်လုပ်တာလည်းမရှိဘူးခုနပြောသလို independent employer လည်းမဟုတ်ဘူး independent contractor လည်းမဟုတ်ဘူးဒါပေမဲ့ဥမာအတင်းတော်ကနေပြီးတော့မှတချို့တင်းဥစရာတွေပဲဖြစ်ဖြစ်တွဲဘက်တင်းဥစရာတွေဆိုလို့ရှိရင်လည်းခါလေးကျန်တို့ payroll မသုံးဘူးဆိုလို့ရှိရင်ဒီ 1099K နဲ့ပဲအခွန်ဆောင်တာကျွန်တော်တို့ကြားတာရှိတယ်အဲ့လိုမျိုးဆိုတော့ဒီ 1099K ကတော့ဒီ third party ကနေပြီးတော့ဒါမှမဟုတ်ရှင်လဲတူတယောက်ကနေပြီးတော့မှ payment တစ်ခုကို card နဲ့ပေးတာပဲဖြစ်ဖြစ် Zelle နဲ့ပေးတာပဲဖြစ်ဖြစ်တစ်ခုဝင်ငွေကိုကျွန်တော်တို့ရတဲ့source ရှိတယ်ဆိုလို့ရှိရင်ဒီဟာကိုသုံးတာဖြစ်တယ်အဲ့တော့ကျွန်တော်တို့ကပုံမှန်အဖြစ်တော့အလုပ်လုပ်မနေဘူးပြီးတော့မှတရားဝင်အနေနဲ့လည်း employee company တစ်ခုရဲ့ employee မဟုတ်နေဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ရတဲ့ဝင်ငွေတွေကတော့ဒီ 1099K နေပြီးတော့မှ 1099K form တုံးပြီးတော့မှကျွန်တော်တို့လုပ်ထားရှိရင်နောက်တစ်ခုကဘာလဲဆိုတော့ဒီ self employed လို့ခေါ်တဲ့ဒီကိုလုပ်ငန်းနဲ့ကိုပေါ့နော်ကို business ကို run နေတဲ့ဒီ business သမားတွေလည်းဒီ 1099K ကိုသုံးထားရှိပါတယ်အဲ့တော့သူတို့ရဲ့ expand တွေများတော့เป็นတချို့ဆိုလို့ရှိရင်ဒီ refund ပြန်ရချင်တဲ့ဒီ business သမားတွေဆိုလို့ရှိရင်တော့ expand ကိုများသူတို့ကထည့်လိုက်ရှိရပေါ့လေ expand ဘယ်လောက်ရှိလဲနောက်အမျက်ရှိလားဒါမှမဟုတ်ရှင်လဲအရှုံးပဲပေါ်နေလားအဲ့လိုမျိုးပေါ့နော်ဆိုတော့သူတို့ကဒီ how play လုပ်ပြီးတော့မှဒီ 1099K ကိုသုံးပြီးတော့မှtax file ကြတယ်ပေါ့လေ now 1099K ပြီးသွားလို့ရှိရင်တော့ကျွန်တော်တို့က 1099B ကကျတော့ဘာလဲဆိုတော့ကျွန်တော်မှာဒီတချို့တွေကအခု cryptocurrency တို့ဘာလို့ရှိတယ်နောက်တစ်ခုက stock ဝယ်ထားတဲ့လူတွေအများကြီးရှိတယ်အဲ့တော့ stock ဝယ်ထားတဲ့လူတွေသူတို့ဘယ်လောက်နဲ့အရင်တော့ဘယ်လောက်နဲ့ဝယ်ခဲ့လဲပြီးတော့ဘယ်လောက်နဲ့ရောင်းလဲဆိုတဲ့ဟာတွေပါကျွန်တော်တို့ကtax file တဲ့အခါကျရင်ဒီဟာ 1099B သုံးထားရှိတယ်ပေါ့နော်ဆိုတော့ဒီမှာဆိုလို့ရှိရင်1မှာone description of property ပေါ့လေ1မှာကတော့သူက cryptocurrency လားဘာ cryptocurrency ရှိတာလဲဒါမှမဟုတ် stock ဆိုလို့ရှိရင်တော့ဘာ stock ရှိတာလဲနောက်တစ်ခုက B မှာကျတော့ date acquire ပေါ့နော်ကျွန်တော်ဘယ်တော့ကတော့ဒီ stock ကိုဝယ်ထားပါသလဲနောက်တစ်ခုကဘယ် 1C မှာဆိုလို့ရှိရင်ဘယ်နေ့ပြန်ပြီးတော့ရောင်းတာလဲပြီးတော့မှ 1D မှာကျတော့ proceeds လို့ခေါ်တဲ့ဒီ sale income ပေါ့လေကျွန်တော်ဘယ်လောက်နဲ့ရောင်းလဲပြီးတော့ကျွန်တော်တို့ဒီလောက်နဲ့
ဒီလောက်ရောင်းဖြစ်လောက်အောင်ဂျားထဲမှာကျွန်တော်တို့ဘယ်လောက်အကုန်ကြခံလဲဆိုတော့ 1e ပေါ့နော်အဲ့ဒါတွေပါကျွန်တော်တို့ကထည့်ပြီးတော့ဇယင်းနဲ့ထည့်ပြီးတော့ကျွန်တော်တို့ကဒီtext file တာဖြစ်တယ်အဲ့တော့ဒီနေ့အတွင်း crypto ရောင်းတာပဲဖြစ်ဖြစ် stock ရောင်းတာပဲဖြစ်ဖြစ်အယောင်းဝယ်လုပ်တာပဲဖြစ်ဖြစ်အဲ့လိုမျိုးဆိုလို့ရှိရင်ကျွန်တော်တို့ကဒီ1099B ကိုအသုံးများပါတယ်အဲ့တော့ 1099B ကတော့လွယ်ကိုနဲ့ပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ stock ရောင်းဝယ်လုပ်တာ crypto အယောင်းဝယ်လုပ်တာဆိုလို့ရှိရင် 1099B ကိုကျွန်တော်တို့သုံးလို့ရတယ်နောက်တစ်ခုကဒီကားတွေဘာတွေတခုခုရောင်းတာဝယ်တာဆိုလို့ရှိရင်လည်းဒီ 1099B သုံးလို့ရတယ်လို့ကျွန်တော်တို့ကျွန်တော်သိတလောက်ပေါ့နော်အဲ့လိုတော့သိထားတယ်နောက်တစ်ခုက 1099C 1099C ကတော့ဗာလဲဆိုတော့သူက cancellation of debt လို့ခေါ်တယ်ဥပမာကျွန်တော်တို့ဒီအထူးသဖြင့် creditor လို့ခေါ်တယ်ကျွန်တော်တို့ကိုပတ်စံချီးပေးတဲ့သူတွေကနေပြီးတော့မှသူတို့ဘယ်လိုပြောမလဲဘာမှမယူတော့ဘဲနဲ့600နဲ့အထက်ပေါ့လေ600နဲ့အထက်ကျွန်တော်တို့debt ကိုပေါ့လေအကျွေးကိုမယူတော့ဘဲနဲ့သူတို့ကဒီတိုင်းထားလိုက်တာမျိုးပေါ့နော်အဲ့လိုမျိုးကျွန်တော်တို့အဲ့လိုမျိုးရှိတယ်ဆိုလို့ရှိရင်အကျွေးကိုပေးစရာမလိုတော့ဘူး cancellation creditor ဘက်ကနေပြီးတော့ cancellation လုပ်တယ်600နဲ့ attach ဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီမှာ report လုပ်ရတယ်အဲ့တော့ဒီလိုမျိုး report လုပ်တဲ့အခါကျရင်ကျွန်တော်တို့ဘာသုံးလဲဆိုတော့ 1099C သုံးပါတယ်ဆိုတော့ဒါကတော့ဒီအကျွေးကိုကျွန်တော်တို့အကျွေးပိုင်ရှင်ကနေပြီးတော့မှအကျွေးပိုင်ရှင်ကဘာမှမယူတော့ဘူးဆိုလို့ရှိရင်forgiveness ပေါ့လေအဲ့လိုမျိုးဆိုလို့ရှိရင်ကျွန်တော်တို့ဒီဟာကိုသုံးပါတယ် now 1099R ကျွန်တော်တို့၄ခုပဲကျန်တော့တယ်เนาะပြီးတော့မယ် 1099R ကဒီမှာ 1099R 1099R ပေါ့နော်ဒီမှာ 1099R ကြတော့ဗာလဲဆိုတော့ကျွန်တော်တို့ 401k တချို့တွေက company မှာအလုပ်လုပ်တယ် 401k တို့ဘာလို့ရှိတယ်အဲ့တော့ 401k ဟိုpension ယူပြီးတော့မှထုတ်တာပဲဖြစ်ဖြစ် pension မယူခင်ထုတ်တာပဲဖြစ်ဖြစ်ပေါ့လေသူတို့ကနေပြီးတော့မှဘလောက်ဒီကျွန်တော် pension ဟိုဘလောက်ထုတ်လဲဆိုတဲ့ဟာကို report လုပ်တာပါအဲ့တော့ဘယ်ကနေ pension ယူတာပဲဖြစ်ဖြစ်ဘယ်လောက်ယူတာပြီးတော့မှ pension ကိုpension မယူသေးပဲနဲ့ဒီ pension ကိုကြိုပြီးတော့စားလိုက်တယ်ပေါ့လေကြိုပြီးတော့စားလိုက်တယ်ဆိုလို့ရှိရင်သူတို့ကရော်ကြီးပေးရတယ်ပေါ့နော် 10% ရော်ကြီးထပ်ပေးရတယ် Federal ရဲ့ tax အခွန်အပြင်ထပ်တိုးကိုသူတို့ကဘယ်လောက်ရော်ပေးရလဲဆိုတော့ 10% ကိုရော်ပေးရတယ်ဥပမာ Federal ကို30%ပေးရမယ်ဆိုလို့ရှိရင်သူတို့ရော်ရမှာက10% ထပ်တိုးဆိုတော့40%တော့ရော်ရမယ်ပေါ့လေဆိုတော့ 1099R ကတော့ pension အကြောင်းကို pension တို့ကဘယ်လောက်ရလဲ pension ကျွန်တော်တို့ကမယူသေးပဲနဲ့ဘယ်လောက်ကြိုပြီးတော့ထုတ်ထားတယ်ဆိုလို့ရှိရင်ဒီအပေါ်မှာ 1099R နဲ့သူတို့ကပေးမှာဖြစ်တယ်အဲ့တော့ 1099R နဲ့ကျွန်တော်တို့ကtext file ရမှာဖြစ်တယ်ဆိုတော့ 1099 ကတော့အဓိကအဖြစ်တော့ pension ပေါ့လေ pension သမားတွေအတွက်ကြိုပြီးတော့ထုတ်တာပဲဖြစ်ဖြစ် pension ယူပြီးတော့မှထုတ်တာပဲဖြစ်ဖြစ်ဒီ 1099R ကိုတော့အိမ်ကိုရောက်လာမှာဖြစ်တယ်အဲ့ချိန်ကျရင်တော့တွဲပြီးတော့ဆောင်ကြဖို့ဖြစ်တယ် now 1099 INT လို့ခေါ်တဲ့ form တစ်ခုပုံစံတစ်ခုရှိတယ်အဲ့ဒီ form ကတော့ဘာအတွက်လဲဆိုတော့ကျွန်တော်တို့ကဥပမာဘဏ်မှာငွေတိန်တောင်းနဲ့ချီပြီးတော့
ထောင်တောင်းနဲ့ရှိပြီးတော့ကျွန်တော်တို့ကဘဏ်မှာငွေထည့်မယ်ဆိုလို့ရှိရင်မြန်မာနိုင်ငံလိုပဲကျွန်တော်တို့ကတစ်နှစ်နှစ်နှစ်သုံးနှစ်တောင်လို့ရှိရင်လည်းတစ်လနှစ်လအဲ့လိုမျိုးကြာတဲ့ခါကျတော့သူကအတူးတွေရှိတယ်အဲ့တော့လတူးပဲဖြစ်ဖြစ်နှစ်တူးပဲဖြစ်ဖြစ်ပေါ့လေသူတို့ကဘယ်လောက်အတူးရှိလဲအဲ့ပုံမှာကျွန်တော်တို့ရလာတဲ့ဒီကျွန်တော်တို့ငွေ saving ပေါ့နော်ငွေစုပြီးတော့ရလာတဲ့ဒီအတူးဒါမှမဟုတ်ရှင်အမြက်အဲ့ဒါတွေကိုဒီ1099ပုံမှာသူတို့ကရေးထားတယ်အဲ့တော့ဘဏ်ကနေပြီးတော့1099 INT လာတယ်ဆိုလို့ရှိရင်ဘဏ်ကနေပြီးတော့ရတဲ့အတူးအမြက်ဖြစ်တယ်ဆိုတော့အဲ့ဒါကိုလည်းဒီtext file တဲ့ခါကျရင်ကျွန်တော်တို့ထည့်တွေ့ရတယ်ပေါ့လေအဲ့တော့ပြောရရင်တော့ US အစိုးရကတော့တော်တော်လေးကိုဆက်စုတယ်ပေါ့လေကျွန်တော်တို့အဲ့အသေးမွားလေးကအစဒီအမတန်မှကြီးမားတဲ့ဒီပမာဏအထိသူတို့ကသိချင်တာအဲ့တော့ကျွန်တော်တို့ဘလောက်သုံးလဲဘလောက်ရလဲတပြားမှကိုမရော့အောင်ပေါ့နော်သူတို့ကသိချင်တာအဲ့လိုမျိုးဆိုတော့တော်တော်လေးကိုဆက်စုတယ်လို့ပြောရမှာပေါ့နော်အဲ့တော့1099 INT interest ကတော့ခုနပြောသလိုပဲအတူချုံနဲ့ပြောရရင်တော့ဒီဘဏ်ရဲ့အတူအမြက်ဘဏ်ကနေပြီးတော့ရတဲ့အတူအမြက်ပေါ့လေကျွန်တော်တို့အဲ့လိုပြောလို့ရတယ်နောက်တစ်ခုက1099 DIV လို့ခေါ်တဲ့ dividend ပေါ့နော် dividend လို့ခေါ်ပါတယ်ဒီဟာ1099 DIV လို့ခေါ်ပါတယ်အဲ1099 DIV ကတော့ဗာလဲဆိုတော့ကျွန်တော်တို့အခုကခုနပြောတဲ့ဒီ 1099B နဲ့ခတ်ဆင်ဒါပေမဲ့မတူဘူးပေါ့နော်ကွဲတယ်1099 DIV က dividends လို့ခေါ်တဲ့ဒါလည်းအမြက်တစ်မျိုးပေါ့နော်အမြက်တစ်မျိုးဒါပေမဲ့ဘယ်ကအမြက်ငွေလဲဆိုတော့ကျွန်တော်တို့ကဒီရင်းနှီးမြှုပ်နှံထားတဲ့ stock ပဲဖြစ်ဖြစ်company တစ်ခုကနေပြီးတော့ရင်းနှီးမြှုပ်နှံနဲ့ investment လုပ်တယ် company တစ်ခုမှာပေါ့နော် investment လုပ်တယ်ဆိုလို့ရှိရင်ဒါမှမဟုတ် stock ဝယ်တယ်ပဲဖြစ်ဖြစ်ဒီအဲ့ company ကနေပြီးတော့မှပြန်ပြီးတော့ပေးတဲ့အမြက်ပေါ့နော်အဲ့ဒါကိုသူက dividend လို့ခေါ်တယ်အဲ့တော့1099 dividend 1099 DIV ကိုကျွန်တော်တို့မှာဒီရင်းနှီးမြှုပ်နှံထားတဲ့ရင်းနှီးမှုကနေပြီးတော့ရတဲ့အမြက်တွေကိုကျွန်တော်တို့ကဒီမှာ report လုပ်ရတယ်အဲ့တော့ကျွန်တော်ဒီသူတို့ကဘာနဲ့ပြန်ပေးလဲဆိုတော့1099 DIV နဲ့ပြန်ပေးတော့အဲ့တော့ဒီဟာလည်းပဲကျွန်တော်တို့ text file တဲ့အခါကျရင်ထည့်ပြီးတော့ထည့်တွေ့ရတယ်ပေါ့နော်နောက်ဆုံးအနေနဲ့က1099 MISC လို့ခေါ်တယ် MISC ကတော့ miscellaneous လို့အတိတ်ပဲရပါတယ် miscellaneous ဆိုတော့ထွေပေါ့လေကျွန်တော်တို့ဒီမြန်မာပြည်မှာဆိုလို့ရှိရင်လည်းကျွန်တော်တို့ budget တွေအတွက် financial budgeting allocation လုပ်တယ်ဆိုလို့ရှိရင် miscellaneous ဆိုပြီးတော့သုံးတဲ့အတိုင်းပဲကျွန်တော်တို့ကအထွေအတွက်ဘာအထွေတွေလဲဆိုတော့ကျွန်တော်ဥပမာဒီဂျန်နဲ့1099 form တွေထဲမှာမပါဘဲနဲ့ဂျန်နဲ့ income source ပေါ့နော်ဥပမာအနေနဲ့ဒီအိမ်5ကကျွန်တော်ကအိမ်တစ်လုံးရှိမယ်နောက်ပြီးတော့နောက်တစ်လုံးလဲထပ်ရှိတယ်အဲ့တစ်လုံးကိုငားပေးလိုက်တယ်ဆိုတော့အဲ့အိမ်ငားတဲ့အိမ်ကနေပြီးတော့ရတဲ့ဝင်ငွေတွေနောက်တစ်ခုကဘာရှိလဲဆိုတော့ကျွန်တော်တို့ဒီprice money ဥမာကျွန်တော်ပြိုင်ပွဲတစ်ခုဝင်တယ်tennis ပြိုင်ပွဲပဲဖြစ်ဖြစ် badminton ပဲဖြစ်ဖြစ်တစ်ခုပြိုင်ပွဲတစ်ခုဝင်မယ်ဆိုလို့ရှိရင်ဝင်ပြီးတော့မှ winner ရတယ်ဆိုလို့ရှိရင်တော့ price money တွေရှိတယ်အဲ့လိုမျိုး price money တွေရတဲ့စုငွေပေါ့နော်ရတဲ့စုငွေကြီးငွေသားစုပေါ့လေငွေသားစုငွေကြီးတောင်ဖြစ်ကုန်ပြီငွေသားစုရှိတယ်ဆိုလို့ရှိရင်လည်းဒီပေါ်မှာကျွန်တော်တို့ကစီရင်ခံရတယ်နောက်တစ်ခုကဒီအကြံတဲ့နေရာနေပြီးတော့မှတခုတပြားဒေါ်လာ$2ရှိတယ်ဆိုလို့ရှိရင်ဒီပေါ်မှာကျွန်တော်တို့ကစီရင်ခံရပါတယ်အဲ့တော့
miscellaneous ကတော့အထွေထွေဆိုသလိုပဲကျွန်တော်တို့ထဲလို့ရတဲ့ဒီဂျန်တဲ့နေရာမှာထဲလို့မရဘဲနဲ့ငွေတွေကိုဝင်ငွေတွေကိုကျွန်တော်တို့ဒီပုံမှာထည့်လို့ရပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့ပြောသွားတဲ့ဟာကတိတ်တော့မများပါဘူးကို document က6ချက်ပေါ့နော်6ချက်ရှိတယ်ပထမတစ်ချက်ကတော့W2 ကတော့ကျွန်တော်တို့ပြောတဲ့ပုံမှန်အလုပ်လုပ်တဲ့လူတွေ full time ပဲဖြစ်ဖြစ် part time ပဲဖြစ်ဖြစ် employee အနေနဲ့ဝန်ထမ်းအနေနဲ့အလုပ်လုပ်တဲ့သူတွေကတော့အများတန်း W2 ရပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီပုံမှန်ဝန်ထမ်းမဟုတ်ဘဲနဲ့ဝန်ထမ်းအနေနဲ့အလုပ်လုပ်တာမဟုတ်ဘဲနဲ့ကျွန်တော်တို့ကကိုယ့်ဟာနဲ့ကိုယ်အလုပ်လုပ်တာဒီဥမာ delivery ပို့တာတို့Walmart ပဲဖြစ်ဖြစ် Uber Lyft စသဖြင့်Instacart မျိုးပေါ့လေကျွန်တော်တို့ delivery ပို့တဲ့လူတွေကတုံးတဲ့ဟာကတော့1099 NEC ဖြစ်ပါတယ်နောက်တစ်ခုက 1099K ကတော့ self employed လုပ်တဲ့လူတွေနောက်payment ကိုကျွန်တော်တို့ဒီ third party ကနေပဲဖြစ်ဖြစ်ကျွန်တော်တို့ payment ကိုဒီ digital transaction အနေနဲ့ကျွန်တော်တို့ရတဲ့ဟာ Zelle ကနေပဲဖြစ်ဖြစ်banking ကနေပဲဖြစ်ဖြစ် wire ကနေပဲဖြစ်ဖြစ်ရတာတခုခုရှိလို့ရှိရင်ကျွန်တော်တို့ 1099K ကိုကျွန်တော်တို့သုံးပါတယ်နောက်1099B ကတော့ကျွန်တော်တို့ cryptocurrency ပဲဖြစ်ဖြစ် stock ကနေပြီးတော့မှရတဲ့ဝင်ငွေကိုကျွန်တော်တို့ဒီကနေပြီးဒီပေါ်မှာပေါ်ပါတယ်အဲ့တော့ဒီဟာကိုလည်းကျွန်တော်တို့ tax file တဲ့အခါကျရင်သုံးပါတယ်နောက်ပြီးတော့ 1099C ကတော့ဒီကျွန်တော်တို့ချင်းငွေပေါ့လေချင်းငွေကိုကင်းလွတ်ခွင့်ရတယ်ဒီဘဏ်ဘက်ကနေပဲဖြစ်ဖြစ်ကျွန်တော်တို့ကင်းလွတ်ခွင့်ပေးတယ်ဆိုလို့ရှိရင်ဒါလည်းပဲကျွန်တော်တို့ကဒီမှာအစီရင်ခံရပါတယ်နောက်တစ်ခုက 1099R ကတော့ pension ပါသူကတော့ဘယ်လောက် pension ကျွန်တော်တို့ pension ရပြီးသားလူတွေပဲဖြစ်ဖြစ် pension မယူသေးဘဲနဲ့ကျွန်တော်တို့ဂျူထုတ်တာပဲဖြစ်ဖြစ်ဒီ 1099R ဟိုသုံးပြီး R ပေါ်မှာရှိတဲ့ပမာဏတွေကိုသုံးပြီးတော့ကျွန်တော်တို့ tax file ရပါတယ်နောက်တစ်ခုကတော့1099 INT လို့ခေါ်တဲ့ interest ပေါ့လေဘဏ်ကနေပြီးတော့မှရတဲ့အတူအမြတ်တွေကိုကျွန်တော်တို့ဒီ1099 INT နဲ့ပြန်ပြီးတော့လာပါတယ်အဲ့တော့ဒီပေါ်မှာရှိတဲ့ကဏ္ဍပမာဏတွေကိုသုံးပြီးတော့ကျွန်တော်တို့ tax file ရပါတယ်နောက် 1099 DIV ကနေ DIV တော့ stock ဒါမှမဟုတ်ရှင်တခုခုကျွန်တော်တို့ရင်းနှီးမြှုပ်နှံထားတဲ့အရာတခုခုကနေပြီးတော့ရတဲ့အတူအမြတ်ကိုဒီပေါ်မှာသူတို့ကပြန်ပြီးတော့report လုပ်ပါတယ်အဲ့တော့ဒီဟာကိုလည်းပဲကျွန်တော်တို့ tax file တဲ့အခါကျရင်သုံးပါတယ်နောက်ဆုံးအနေနဲ့ကတော့1099 MISC လို့ခေါ်တဲ့ miscellaneous ပေါ့လေဆိုတော့အထွေထွေကျွန်တော်တို့ခုနပြောသလိုပဲဒီလက်ဆောင်ငွေသားစုရတာမျိုးနောက်တစ်ခုကကျွန်တော်တို့ဒီအိမ်ငါးကနေရတာမျိုးဒီရှေ့ကပြောသွားတဲ့ဟာထဲမှာမပါဘဲနဲ့ကျွန်တော်တို့ဝင်ငွေတစ်ခုခုရတယ်ဆိုလို့ရှိရင်ဒီ miscellaneous ပေါ်မှာထည့်ပြီးတော့ကျွန်တော်တို့က tax file ရပါတယ်အဲ့တော့ဒီနေ့ကတော့ဒီနေ့ပြောတဲ့အရာဒီနေ့ပြောတဲ့ document တွေကတော့အကုန်လုံးကတော့9ချက်ရှိပါတယ်အဲ့တော့ tax file တဲ့အခါကျရင်ဒီဟာတွေကိုအမြဲအသုံးဝင်ပါတယ်ဒီမှာသုံးဝင်ပြီးတော့ကျွန်တော်တို့ကဒီကျွန်တော်ကိုယ်တိုင်လည်းဒီ America ရောက်တာမကြသေးဘူးပေါ့နော်အဲ့တော့ဒီ tax အကြောင်းတော်တော်လေးကိုရှုပ်ပါတယ်ရှုပ်တော့ဒီလိုမျိုးလေးနားလဲထားရင်မဆိုးပေါ့လေနည်းနည်းလေးအထောက်အကူဖြစ်မယ်ဆိုပြီးတော့အဲအကြောင်းဒီဟာလေးကိုပြောသားတာပါအဲ့တော့နောက်ရက်တွေအချိန်ရတယ်ဆိုလို့ရှိရင်ကျွန်တော်တို့ 1099 SA လို့ခေါ်တဲ့health saving account ပြီးတော့မှ 1095A ဆိုတော့ကျွန်တော်တို့ဒီ health insurance ကို marketplace ကနေတုံးတဲ့ဟာနေပြီးတော့ form တခုရှိတယ်နောက်ပြီးတော့ social security administration ကနေပြီးတော့လာတဲ့ဒီ text document တွေရယ်နောက်ပြီးတော့ deductions လို့ခေါ်ရဲကျွန်တော်တို့ဒီဟာတွေကို
form 3ခုပေါ့လေအဲ့ဒါတွေကိုသုံးမယ်ဆိုလို့ရှိရင်ကျွန်တော်တို့ tax liability လို့ခေါ်တယ်ကျွန်တော်တို့ပေးရမယ် tax ကနည်းနည်းလေးတက်တာမယ်ဆိုတဲ့ဟာတွေပါကျွန်တော်တို့ကနောက်ရက်တွေမှာပြောသွားမှာဖြစ်ပါတယ်အဲ့တော့ဒီနေ့ကတော့ကျွန်တော်တို့က9ချက်ပေါ့နော်ကို document 9ချက်ကိုအကြောင်းပြောတာပါဆိုတော့နောက်ရက်တွေမှာလည်းကျွန်တော်ထပ်ပြောပါမယ်တော့ထပ်ပြောတဲ့ခါကျရင်လည်းဒီပြီးတော့tax နဲ့ပတ်သက်ပြီးတော့ခုနပြောသလိုပဲကျွန်တော်ကတော့ legal certify မဟုတ်ပေါ့နော်ဒါပေမဲ့ဒီအခုgoodwill မှာ tax preparer လုပ်တယ်အဲ့ပေါ်မှာမူတည်ပြီးတော့ကျွန်တော်ရတဲ့အတွေ့အကြုံလေးတွေကျွန်တော်ရတဲ့ဒီ information လေးတွေကို share တာပါအားလုံးပဲကျေးဇူးတင်ပါတယ် good night ပါ